ပြည်သူ့သဘောတူစာချုပ်တွေစိတ်ပိုင်းသုံးပါထည့်သွင်းချုပ်ဆိုမဲ့အကြောင်းအရာတွေနဲ့23ရာစုပင်လယ်စတုဒ္ဒအစီအွေကျင်းပရေးဆိုင်ရာကိစ္စတွေနဲ့ပတ်သက်တဲ့နှစ်ဖက်ညှိနှိုင်းရေးအဖွဲ့တွေအနေနဲ့ညတာတဲ့ထိုက်တင်တဲ့အကျော်တင်းတွေကိုစောင့်ဝဲသင့်တယ်လို့ စရမအကြိမ်မှညှိနှိုင်းစည်းဝေးမှာဗိုလ်မှူးကြီးဆိုင်ငင်ကနှုတ်ခွန်းဆက်စကားပြောကြားမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ပြည်ထောင်စုဘောတူစာချုပ်စိတ်ပိုင်းသုံးမှာထည့်သွင်းချုပ်ဆိုမဲ့အကြောင်းအရာတွေနဲ့23ရာစုပင်လယ်စတုဒ္ဒအစီအွေကျင်းပရေးဆိုင်ရာကိစ္စတွေနဲ့ပတ်သက်တဲ့အသေးစိတ်ရှင်းလင်းတွေကိုညှိနှိုင်းဆွေးနွေးသွားကြမှာဖြစ်ပြီးနှစ်ဖက်ညှိနှိုင်းရေးဖွဲ့တ
ဒါပြင်အားလုံးကျင်းတဲ့လက်ခံနဲ့ပြည်ထောင်စုဘောတူစာချုပ်စိတ်ပိုင်း၃ချုပ်စုနိုင်ရေးပြည်ထောင်စုညဉ့်ဉေးညီလာခံ၂၁ရာစုပင်လုံစထုတ်တာအစီအွေအောင်မြင်စွာကျင်းပနိုင်ရေးနဲ့ညဉ့်ဉေးရှိလုပ်ငန်းစဉ်ရှင်းမှုဖြောင်းဖြူးစီတို့အတွက်ညီနိုင်အစီအွေမှာဝိုင်းဝန်းကြိုးပမ်းညီနိုင်ဆွေးနွေးပေးကြဖို့လဲဗိုလ်မှူးကြီးဆိုင်ငင်းကပြောကြားခဲ့ပါတယ်။လက်ရှိအနာဘီစီမှာပြုလုပ
ကျောင်းရာတွေကိုဆွေးနွေးညှိနှိုင်းသွားကြမှာဖြစ်တယ်လို့လည်းသိရပါတယ်။